အားလုံးဝင်မင်္ဂလာပါနော်အခုဒီဗီဒီယိုမှာတော့ဒီ3D မှာနောက်တစ်ဆက်တက်ပါရှင်ဟိုအင်စတောလုပ်နေလေးကြောင်းနဲ့ပတ်သက်ပြီးရှင်းပြပြီးတော့မှာဖြစ်ပါတယ်အခုဒီမှာတွေ့ရတဲ့ဒီဒေါင်းလုဒ်လေးခုရှိမှာပေါ့နော်ဒီလေးခုကဒီဆရာကြီးဦးကောင်းမြင့်ပေးကနေရနေတဆင်ပေါ့နော်ပြန်ပြီးတော့မှာဒေါင်းလုဒ်ဆွဲပြီးယူထားတာပါโอเคအရင်ဆုံး ဒီကြောင်လို့ right click နဲ့ property စတဲ့ကိုတစ်ချက်ဝင်ကြည့်ပြီပါနော်ဒီမှာပတ်ဝန်းလို့ပေါ်နေရပါမယ်အဲ့တော့ဒီအပေါ်ဆုံးက link လေးပေါ့အပေါ်ဆုံးက link လေးဒီ properties ထဲမှာဝင်ပြီးကြည့်မယ်ဆိုရင် Okay, the box leap I agree เนี่ยมาอํานาจ next โกနှိပ်ပေးပါเนาะโอเคနှိပ်ပြီးွားရင်ဒီမှာလဲ install အခုဆိုရင်သူ install စပြီးလုပ်တော့မယ်နော် เนี่ยเลยมาอํามันจิตปอลาได้ဆိုပေမဲ့ဒါ install လုပ်တာမပြီးသေးပါဘူးเนาะဒီအောက်ကဒီအောက်က 5 ခုလုံးမှာအမှန်ချစ်ကလေးအကုန်လုံးပေါ်ပြီး 100% ဖြစ်ပြီးမှာပြီးပါမှာเนาะအခုဆိုရင်အကုန်လုံးအမှန်ချစ်ကလေးဖြစ်သွားပြီ install လုပ်လို့ပြီးပါပြီเนาะဒီ master ကိုလုံးဝမနှိပ်ကြပါဘူးเนาะမနှိပ်ဘဲနဲ့ဒီ file ကိုဒီကနေပိတ်လိုက်ပါမယ်ပိတ်ပြီးွားပြီဆိုရင်ခုနကဟိုဟာအပြင်
Okay, aku so you know the 3 US mass bash not talk the set to go saw you ma along Jesus wa so the TV address Jesus to mine no